အောင်သမားကြီးရဲ့ရွှေတပိတ်တာကန်ဆက်မဲ့စီစဉ်စနေပြီနော်ရွှေတပိတ်တာဟုတ်တယ်နော်တနိုင်ငံလုံးမှာတခါမှမပေးဘူးသေးတဲ့ရွှေတပိတ်တာကန်ဆက်မဲ့စုကြီးကိုအောင်သမားကြီးကပေးပြီတဲ့တနိုင်ငံလုံးမှာဝယ်ယူကြတဲ့ရွှေချစ်သူတွေအတွက်လာမယ့်7ရက်17လ2019ကျရင်မန္တလေးမှာကန်ဆက်မဲ့ဖောက်ပြီးမှာနော်ကစ်တာရွှေတပိတ်တာကန်ထူးရှင်ဖြစ်လို့ကတော့ရွှေအင်းကြီးဝယ်ဖို့ပြစ်လိုက်မှာရွှေတပိတ်တာတောင်ဆိုတော့အားရစရာကြီးနော်ရွှေတပိတ်တာကန်ထူးဖို့အခုပဲအောင်သမားကြီးမှာရွှေဝယ်ကြတော့သူတဲ့တည်တည်ချာလေးရိုက်ချက်တယ်ရိုက်ချက်တဲ့အတွက်ကြောင့်မလို့ဟိုဇလန်းကိုတော့စဉ်းစားနေတယ်စီစဉ်နေတယ်ဘာလို့လဲဆိုတော့ဟိုအခုရဲ့ထုတ်လို့ရရနေပဲပေါ့နော်ဒီမတ်ဝဲလောက်ထားတဲ့မတ်ဝဲရထုတ်လို့ရရနေပဲရိုက်ချက်တာပေါ့နော်ရိုက်ချက်တော့ကိုအခုတို့လင်မြောင်းနှောက်အတွက်အမှတ်တရလည်းဖြစ်အောင်ပေါ့နော်ဆိုတော့အဲ့ဒီဇလန်းလေးတော့စဉ်းစားနေတယ်အခုတို့အိမ်တော်ပြုတ်ပြီးသွားတဲ့တောက်ပိုင်းမှာကျတော့အခုတော့အိမ်တော်ရေးကပဲရိုက်ဖြစ်ခဲ့တာ ਉਹ ဆိုတော့အဲ့ထဲကရင်ပတ်တဲ့ဓာတ်ကလည်းအရန်အောင်မြင်ခဲ့တာဆိုတော့အိမ်တော်ရေးကအကျိုးပေးတယ်လို့ပဲပြောရင်လည်းရတာပေါ့လက်မထက်ခင်တော့အချစ်ကားလေးတွေသမီးသားကားလေးတွေရိုမန့်စီတွေရိုက်ခဲ့တော့အဲ့ထဲမှာလည်းအရန်ပေါက်ခဲ့တဲ့ကားလေးတွေရှိရလေအဲ့လိုဗီဒီယိုတွေမှာဆိုတိရစိန်လေးရဲ့အချစ်တို့ဘာတို့သိရမလားတခြားရုပ်ရှင်တွေလည်းရှိတယ်ပေါ့လေဆိုတော့ဟိုအိမ်တော်ကြပြီးတဲ့နောက်ပိုင်းမှာတော့သူနဲ့ကအိမ်တော်ရေးဇလန်လေးပဲရိုက်ဖြစ်တာများတာပေါ့အခုတော့လေးသေးရမလားဟိုလေကာရကောက်ရိုက်တဲ့အချိန်ပါပေါ့နော်ဘေဟာထက်ဘလို့တားရမယ်ဘေဟာထက်ဘလို့ကြော်ရမယ်အဲ့လိုမျိုးရတော့မဟုတ်ပါဘူးအကောင်းဆုံးတော့ဖြစ်ချင်တာပေါ့လေအဲ့တော့ဟိုဒီကိုစိတ်ထဲမှာတကယ်ကိုကြိုက်တယ်တကယ်နှက်သက်တယ်တကယ်ယုံကြည်တယ်ဆိုရင်တော့ယုံကြည်ရအောင်ပဲအခုတော့လှုပ်သွားမှာပေါ့နော်အဲ့တော့ဘယ်လောက်ထိအောင်မြင်မလဲလို့ဘယ်လောက်အတိုင်းတာထိပြည့်သက်ရှင်နဲ့ကိုရောက်မှာလဲလက်ခံမှာလဲဆိုတော့ကျွန်တော်အခုတော့လှုပ်ယူလို့မရဘူးဆိုတော့ဘလို့အနေထားမျိုးလေးပဲပြန်ရရအကူတော့လက်ခံရမှာပဲကျင်းနေရမှာပဲအရေးကြီးတာကအကူတို့တွေဖန်ပြီးကြတဲ့အခါမှာအကူတို့တွေလွတ်လွတ်ကြတဲ့အခါမှာအကူတို့မှာအစွမ်းရှိသလောက်အကူတို့တတ်နိုင်သည်အကူတို့ဒုက္ခရတယ်ဆိုတော့ဟာလေးကအကူတို့ရှောက်ရမဲ့86မဲ့ဘဝတတန်းမှာလိပ်ရလုံစီတယ်ပေါ့နော်ဆိုတော့အဲ့ဒါလေးပဲအကူတို့ကတော့အဓိကထားတယ်ကျန်တဲ့အောင်မြင်မှုတွေပေးသက်လက်ခံတာတွေစသဖြင့်ဒါတွေကတော့ကံတရားနဲ့လည်းအများကြီးဆိုင်တော့လေကျွန်တော်အကောင်းဆုံးဖြစ်အောင်အများတန်းစူးစမ်းနေပါပါ